Okay, so I'll be making a lava. You know, stamp at a yanny lady. Oh, you'll be happy, man. You know, did you know it? The Nana, Diana, and you made her out. You know, keep you, man. You know, my GALAW DAGA is what she live on. Galaw Da Ga, Blulena. Rock, send you that or rock, get that bellet, stine it. Send you by the camera. Stand or the man, you know, you be that do tat. No, the allusion of deep yam, eh? Let it deep yam, no? She, do. Okay. Now, you know, no step without the board halam, no? No step with that. Let you yam at the board, no? No step without the board halam, no? Okay. MENU, no? The jaw, menus are your name, eh? Menu, the mano, nay levy. Being the test the crema, Samina do, menu do, twame. Being general, Stein creators with a dalio, two lime. Yavi. A general, Padan lama, visit my Padan lam, Mianero, Padan lam, dole. Four bar genealogy, you know, one bar talame, no, general, the barber team as well. One, X2. Dejavi hobby being general Dom over no record channel nail idea be my general I the line in you know the line the chalam and no brother you know drowning chalam and a line italian you know would be a deal no all the my dog at the baby rather than one rather than two of two are going chalam and no. Hobby. A base car and guy with a pyjama jump and base go. Rodama Sadi would write another demand. Metro only upon a man, metro only at the down machine, eh? Metro only upon a man. Rod Sadi Romana. A canary yellow. Or did you need a rod? Do tat, to be the loaner, no scar. Those got do tat. The beat alone, no? I don't know, the man. My do, the tat. I don't know. Do. My best run, don't know, she did. Take that best run, deep one. Best run, don't know, she, man. Being general, snare, drum, nalonshi man. Being dum dum, chalonshi man. 1, D1, D2, D3, D4, D5, D6. Die, general, follow the dumb bang, no? Follow. Aro. Dema, the ring shot. I'll let go down, boy. Clap. Now let's snare, eh? Dema, higher, a bait. The higher a bait, goma, a jet boy, no? Hello, hiya abuin. That's some babe, that's some babe. That right table, then, no? Hello, some babe, the lady boy. No, please run it, some babe, and do it, by not. No, that the power, not drunk, that drunk the ball, that the lila, no? เอาจนเอากูเลดุเลยจนจะย้ายไปได้ดอมเอ้ยแล้วจนตัมโบเลยเนเน่เปลี่ยนไล่ไปเนาะดีกว่าเตียเราจึงไปแค่ได้ตัวจังตัมโบไอ้ตัวออริจินัลตัมโบตัมโบ84ตะคายชุเลยมั้ยดูแท้ดูแท้สรยาบีปีนจนเจ้าหน้าไฮเนี่ยไฮก็เราจะไล่รัดดันวางมาช่วยได้มั้ยเนาะรัดดันวางเอาจ๋าๆพี่ทํามั้ยหนีด้วยตีรู้อย่างเนาะหนีด้วยพี่เนาะอะแล้วเจ้าหน้าไฮก็ดีมั้ยไฮก็เราไอ้โนโอเคปิ้งเบสเบสก็เราเผ็ดเลยมั้ยเนาะเบสก็เราโดโดลงหมดอะเบสก็จ๋าๆพี่มั้ยหนีด้วยหลุดเลย
mega voice ဖြစ်နေကျွန်တော်တို့မတီးတတ်ဘူး mega voice yo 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 bass bass ဆိုခလုတ်လေးကိုနှိပ်လိုက်မယ် okay yo bass ံဖြစ်သွားပြီเนาะ vintage round နဲ့အဲ့နဲ့တီးမယ်เนาะဒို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 ပဲအဲ့လိုပဲโอเคဒါဆိုရင်ကျွန်တော်တို့ပတ်တန်ပြီးမြောက်သွားပြီပေါ့เนาะအဲ့ base တန်အရင်နှင်းနေတော့ကျွန်တော်တို့ mixer EQ ကိုနှိပ်လိုက်မယ်ပန်နယ်ဘက်ကနေစတိုင်ဘက်ကိုကျွန်တော်ပြောင်းလိုက်မယ် base guitar တန်ကျွန်တော်ဒီကနေတိုးပြီးတော့ဆွဲတင်လိုက်မယ်เนาะတားနှင်းဒီလောက်ဆိုရင်အဆင်ပြေပါပြီเนาะပြန်ထွက်မယ်ဟုတ်ပြီဒါကပါလဲဒါက arrow ပဲရှိတယ်ကျွန်တော် rotary ရိုက်ရအောင်မယ်เนาะ rotary ရိုက်ရအောင်မယ်ဒူးထက်ဒူးထက်ဒူးထက်ထက်ထက်အဲရိုးကျွန်တော်တီးမယ်ဆိုတော့ဟို A ရိုးရွှေ့လိုက်ပြီအဲကျွန်တော်အမှဒီကောင်လေးကို delete နဲ့ဖြတ်လိုက်မယ် delete yes ပေါ့အော်ဒီတောက်ကိုဖြတ်မယ်တော့ကျွန်တော် return 1ကိုဖြတ်လိုက်မယ်เนาะကျွန်တော် okay delete နဲ့ဖြတ်လိုက်တယ်เนาะပြီးကျွန်တော်တက်တောက်ဖွင့်မယ်ကျွန်တော်တို့ထပ်ဒူထပ်ဒူထပ်ထပ်တဲ့ဒူထပ်ဒူထပ်ဒူထပ်ထပ်ထပ်အဲ့တော့ပရိုက်ဒူးနဲ့ကျွန်တော် share နဲ့တွဲလိုက်တည်တယ်မယ်နော်1 beat မှာကျွန်တော်ဒီကနည်းနည်းလေးဟာနေနော်နည်းနည်းလေးဟာနေလေအဲ့တော့ရမရတော့မသိဘူးကျွန်တော် quantize နဲ့ညှိကြည့်အောင်နော် quantize ကိုဘယ်လိုသွားရမလဲဆိုတော့ဒီမှာ channel edit နော် channel edit နော် channel edit မှာ quantize return to quantize နော် quantize quantize ဟုတ်ပြီကျွန်တော်ဒီမဲ့ note ဒီဒါအဲ့ note ကြော်သွားပြီ60 note လည်းမပြည့်ဘူးအဲ့တော့ကျွန်တော် 60 နဲ့ပဲတွက်ညှိရမှာပဲเนาะအဲ့ note ကိုကြော်သွားပြီ60 note ကိုလည်းမပြည့်ဘူးတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့60 note နဲ့ကျွန်တော်ညှိလိုက်မယ်နှစ်ထစ်ပေါ့နှစ်ထစ်သည် 60 note လေတစ်ထစ်သည် 8 note လေเนาะအဲ့တော့ကျွန်တော်နှစ်ထစ်နဲ့ညှိလိုက်မယ်เนาะ H2 သိကြတယ်နှစ်ထစ်ဆိုတော့စမ်းကြည့်အောင် Okay quantize နဲ့ကျွန်တော်နည်းနည်းညှိပေးတယ်ကျွန်တော်တည့်သွားပြီဆိုတော့ရပြီokay နော် base guitar တော့အသေးသေးမထည့်တော့ပါဘူးเนาะ base guitar ထည့်ကျင်လဲဆိုလဲခုနကဒူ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 ထည့်ရမှာပဲအဲ့တော့ဒူဒူဒူထည့်ရမှာကျွန်တော်ပြင်းတယ်ပေါ့ဗျာနောက်တစ်ခါမတီးကျင်တော့ဘူးလေအပြင်းတော့ဘယ်လိုလုပ်မလဲမာကြီး assemble လေးကိုသွားလိုက် assemble လေးဆိုတာတတိယကွက် assemble လေးမှာကျွန်တော်ဒီမှာ base guitar ကို fade in b ဖြစ်နေတာလေးကိုကျွန်တော်တို့လိုက်တယ်အဲ့ဒါကို main b ကိုရွှေ့လိုက်မယ်အဲ့ဒါဆို main b ဆိုရင် main b ကတီးတဲ့ base guitar ဒီကိုရောက်ကူးလာလိမ့်မယ်မကူးသေးဘူးဗျာမတည့်သေးဘူးအခုကူလာတဲ့ base guitar တန်ဒီ left sound ရဲ့ original base ကြီးဖြစ်နေဟိုဘက်ကလည်းကူမလာသေးဘူးပြီးမှနောက်တစ်ချိန်လွတ်လိုက်ရင်တော့ okay သွားမယ်လို့ကျွန်တော်မျှော်လင့်တယ်အခုလောလောဆယ်တော့မရသေးဘူးပေါ့နော်အဲ့ဒါဒါမဲ့ရပါတယ်နော်တိတ်ခက်ခဲကြီးမဟုတ်ဘူးဒါမှမဟုတ်ကိုကွက်တီဖြစ်ချင်တယ်ဆိုလဲကျွန်တော်တွန်းလိုက်တာမထူးပါဘူးကဲအဲ့တော့ base guitar နဲ့ဖြတ်တယ်ဗျာကြာလို့ yes ပေါ့ daily yes ပေါ့အဲ့ base ပေါ်မှာကြာကြာဖိလိုက်မယ်ညီသွားရင်ရပြီကြည့်လို့မရဘူး။ဘာလဲ။ mega voice ဖြစ်နေတယ်။ကျွန်တော်မတီးတတ်ဘူး။ mega voice ဆို base ကို yo base guitar လာနှိပ်လိုက်မယ်။ vintage round ရပြီပေါ့။အဲ့တော့ပေါ့။ okay ရပြီ။အဲ့တော့ b b b ကိုပြန်သွားလိုက်မယ်။အဲ့တော့ကျွန်တော်တို့ row တွေကျွန်တော်တို့ verse ကအနည်းဆုံးတော့8ဘားလောက်ရှိရလေ8ဘားလောက်ရှိတယ်8ဘားလောက်ရှိတော့ကျွန်တော်တို့ခုလို1ဘားတည်းနဲ့တီးထားတော့ row ဆွဲပြီးတော့ပြန်ကြလာရင် share တန်မပါတော့ share တန်မပိုင်တီးရတဲ့နေရာမှာတိတ်တော့မှအထာမကြဘူးအဲ့တော့ကျွန်တော်ဒီ1ဘားဖြစ်နေတာလေးကိုကျွန်တော် pattern line ကိုကျွန်တော်ရွှေ့ပလိုက်မယ် pattern line ကိုကျွန်တော်8ဘား pattern line တော့ထားလိုက်မယ်နော် copy တော့ကူးသွားလိုက်မယ်8ကိုရွှေ့လိုက်တယ် pattern line ကိုရွှေ့ရွှေ့လိုက်နော် main b ကိုရွှေ့ရွှေ့လိုက် h2သိကြပါပြီ A juice တူပါ3ပါ okay အားလုံး copy ကူးသွားကျွန်တော်တစ်ပါး ready ရနော်10ပါအတူတူဖြစ်သွားပြီအဲ့ဒီအချိန်မှာကျွန်တော်ကပထမအဦးဆုံး row ဆွဲပြီးရင်ပထမအဦးဆုံးကြာလာမယ့် 1 bar ရဲ့ 1 bar မှာ share ပါကျွန်တော်လွှဲပါတယ် cyclone နဲ့ step ကိုနှိပ်ပြန်တယ်ကျွန်တော်ဒီ sample လို့ရိုက်ချတယ်တစ်ချက်ပဲရိုက်ချတယ် okay သွားပြီနော်မကြီးရိုက်လိုက်မယ်နော်ကျန်လာတဲ့ share မလို့အဲ့တစ်ချက်ပဲရေးကြည့်တာ okay ရရင်ဒါဆိုရင်တော့ကျွန်တော်တို့ပတ်တန်ရိုက်ချင်းစီစဉ်နေပြီးဆုံးသွားပြီเนาะအဲ့တော့ channel edit လေးနဲ့ကျွန်တော်ဒီကောင်ကိုကျွန်တော်အဲ့လုံးနဲ့ညှိလိုက်အောင်မယ်
ခု main B ကကျွန်တော်တို့အိတ်နှုတ်နဲ့ဒီထားဖြစ်တဲ့အတွက်ကြောင့် base runner kick ကကျွန်တော်တို့ crush နှုတ်နဲ့ဒီရနော်အဲ့တော့မထူးပါအိတ်နှုတ်နဲ့မှညှိလိုက်မယ်နော်ကျွန်တော် quantize ဆိုကျွန်တော်နှစ်ထစ်ကို short လိုက်မယ်တစ်ထစ်အိတ်နှုတ်နဲ့ကျွန်တော်ညှိလိုက်မယ် okay ရပြီဖွင့်ကြည့်အောင် okay ကျွန်တော် base character ကိုမှညှိလိုက်မယ်ဗျာ base အိတ်နှုတ်နဲ့ညှိလိုက်မယ်base ကတော့လုံးဝအိတ်နှုတ်အတိကြပဲ 1 and 2 and 3 and 4 and ကျွန်တော် notes ကိုတက်ပြီးသားလို့သဘောထားတယ်နော်ဒါလောက်ဆိုရင်တော့အဆင်ပြေပါပြီနော် okay ဒီသင်ခန်းစာတွေလောက်ပါပဲနော် save ဒါလေးပြောအောင်မယ်နော် save ဒါလေးတခါတည်း save ပြအောင်မယ် save ကိုနှိပ်တယ်ဟုတ်ပြီကိုကြိုက်တဲ့နေရာမှာ save ပေါ့နော် user ထဲမှာ save ကျင်တော့ဒီမှာ save here လောက်လိုက်မယ် အကယ်၍ကျွန်တော် static ထိုးတာရင်တော့ USB လိုက်ပုံလိုက်မယ် USB တော့ဒါလိုက် save မလားနော်အခုတော့ကျွန်တော် static မထိုးရသေးတော့ကျွန်တော် user ထဲပဲ save လိုက်မယ်နော် user ဆိုတာကိုကိုထည့်ရ memory ပေါ့ အဲ့တော့ save here new folder ts လောက်ထည့်လိုက်မယ်နော် save here ဒီ left side ကိုကျွန်တော် delete နဲ့ဖြတ်မယ် delete နဲ့ဖြတ်တယ် ခုနကပါလဲ ဒီကောင်နှိမ့်လိုက်တာနဲ့ ဒီမြှောက်လို့နဲ့အကြီးဆုံးဖြတ်သွားတယ် g ဒီမြောက်နဲ့အသေးပြန်ဖြတ်သွားတယ် g a l a w စပိတ်ဝါးနှိမ့်လိုက်တယ် d a အသေးပြန်ကြည့်တယ် ပြီးရင် g a g a okay ရပြီ okay ထွက်လိုက်မယ် ကျွန်တော် style လေးရောက်နေပြီ okay အဲ့တော့ ဒီ style ရရရရရှင်ပြီးဆုံးပြီဖြစ်ပါတယ် okay ပါ ဆင်ပြေကြပါစေ နားမလည်ကျွန်တော်မေးပါ